လူတစ်ယောက်ရဲ့အနှွေးဓာတ်ကိုစက်ရုပ်တစ်ရုပ်ကအစားထိုးနိုင်မလားဆိုတဲ့မေးခွန်းအတွက်အဖြေနည်းပညာခေတ်ကြီးမှာလူသားတွေရဲ့အထီးကျန်မှုပြဿနာကိုဖြေရှင်းဖို့ကြိုးပမ်းမှုတွေအများကြီးရှိခဲ့ပေမဲ့အခုတစ်ခါမှာတော့တရုတ်နိုင်ငံကအခရဘကုမ္ပဏီဟာစိတ်ကူးရင်အိမ်မက်တွေကိုလက်တွေ့အကောင့်ထဲပေါ်လိုက်နိုင်ပြီဖြစ်ပါတယ်။သူတို့တီထွင်ဖန်တီးလိုက်တဲ့ humanoid robot တွေဟာတာမန်စက်ရုပ်တွေလိုအေးဆက်ဆက်တန်တွေနဲ့တိဆောက်ထားတာမဟုတ်ပဲလူသားအစ်စ်လိုနူးညံ့တဲ့အထီးတွေကိုပေးစွမ်းနိုင်တဲ့ဆီလီကွန်သားတွေနဲ့ဖန်တီးထားတာဖြစ်ပါတယ်။ဒါဟာနည်းပညာလောကအတွက်သာမကလူမှုဘဝလိုအပ်ချက်တွေအတွက်ပါကြီးမားတဲ့ခြေလှမ်းတစ်ခုဖြစ်လာခဲ့ပါတယ်။ဒီစက်ရုပ်မလေးတွေရဲ့အကြီးမားဆုံးထူးခြားချက်ကတော့လူသားတွေလိုမျိုးအနှွေးဓာတ်ရှိနေခြင်းပဲဖြစ်ပါတယ်။စက်ရုပ်ရဲ့ခန္ဓာကိုယ်တွင်းပိုင်းမှာအပူချိန်ထိန်းညှိပေးနိုင်တဲ့စနစ်တွေထည့်သွင်းထားတာကြောင့်လက်ချင်းတွဲလိုက်တဲ့အခါဒါမှမဟုတ်ဖတ်ထားလိုက်တဲ့အခါမှာစက်ပစ္စည်းတစ်ခုကိုကင်တွယ်ရသလိုမျိုးမဟုတ်ပဲသက်ရှိလူသားတစ်ယောက်စီကရရှိတဲ့နှွေးထွေးမှုကိုခံစားရစေမှာဖြစ်ပါတယ်။ဒါအပြင်အဆင့်မြင့်တဲ့နည်းပညာကိုအသုံးပြုထားတာကြောင့်လူသားတွေရဲ့မျက်နှာအမူအရာနဲ့စိတ်ခံစားချက်တွေကိုနားလည်ပြီးပြန်လည်တုံ့ပြန်ဆက်သွယ်နိုင်စွမ်းလည်းရှိကြပါတယ်။ကုမ္ပဏီအနေနဲ့ဒီလိုတီထွင်ဖန်တီးရခြင်းရဲ့အဓိကရည်ရွယ်ချက်ကတော့တကိုယ်တည်းနေထိုင်သူတွေအထီးကျန်နေတဲ့တက်ကြီးရွယ်အိုတွေနဲ့စိတ်ပိုင်းဆိုင်ရာအားပေးမှုလိုအပ်နေသူတွေအတွက်စိတ်ချရတဲ့အဖော်မွန်ကောင်းတွေဖန်တီးပေးဖို့ဖြစ်ပါတယ်။မျက်တောင်ခတ်တာကအစပြုံးလိုက်တဲ့အမူအရာအဆုံးသဘာဝကျလွန်းလာပြီးမျက်နှာပေါ်ကသေးငယ်တဲ့ကြွက်သားလှုပ်ရှားမှုလေးတွေကိုပါပြည်ပြင်းအောင်ဖန်တီးထားတာကြောင့်လက်ရှိအချိန်မှာလူပြောအများဆုံးအကြောင်းအရာတစ်ခုဖြစ်နေပါတယ်။နည်းပညာကဘလောက်ပဲတိုးတက်ပါစေလူသားတစ်ယောက်ရဲ့စစ်မှန်တဲ့မေတ္တာနဲ့နှလုံးသားကိုတော့ရာနှုန်းပြည့်အစားထိုးဖို့ခက်ခဲနေအောင်မှာဖြစ်ကြောင်းကိုလည်းသတိပြုရမှာဖြစ်ပါတယ်။ဒီလိုလူလိုအနှွေးတက်ပေးနိုင်တဲ့စက်ရုပ်တွေကိုအနာဂတ်မှာအဖို့ဖြစ်အသုံးပြုလာကြမယ့်အပေါ်မိတ်ဆွေတို့ရဲ့အမြင်ကောဘယ်လိုရှိလဲဗျ။အမြင်လေးတွေကိုဆွေးနွေးပေးသွားကြပါဦး။